ဟုတ်ကဲ့မင်္ဂလာပါဗျကျွန်တော်ဒီနေ့မိတ်ဆက်ပေးမှာကတော့ Saffron ရဲ့ FSAE 12501ကျွန်တော်တို့10 milli ကျုံးမဲ့ပေါက်ဆက်ကလေးမိတ်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျကျုံးမဲ့ပေါက်ဆက်ကကျွန်တော်တွဲဖို့1500 meter ampere ရှိပြီးတော့ RPM အနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့လုံးမုံမှာထားမယ်ဆိုလို့ရှိရင် RPM က350 RPM ပါလုံးဝ high မုံမှာထားမယ်ဆိုလို့ရှိရင်တော့ RPM က1300 RPM ပါခင်ဗျနော်ဒါဆိုလို့ရှိရင်ကျွန်တော်အထည်ကိုတစ်ချက်တွားပြီးတော့ backing နဲ့မပါရပါလဲ battery ဘယ်နှတုံးပါလဲ adapter ကဘယ်လိုပုံစံမျိုးလဲဆိုတာကျွန်တော်တစ်ချက်တွားကြည့်လိုက်မယ်နော် okay ဒီကျွန်တော်တို့ FSAE 12501ကျွန်တော်တွဲဖို့ကျုံးမဲ့ဖောက်ဆက်တနည်းအားဖြင့်ကျွန်တော်တို့10 mm လို့လည်းခေါ်မယ်လုံးမှုဖောက်ဆက်လို့လည်းခေါ်မယ်ပေါ့နော်ဒီဖောက်ဆက်ကလေးမှာဆိုရင်တော့ကျွန်တော်တို့လူထဲမှာကျွန်တော်တို့ catalog ပါမယ်နောက်တစ်ခုကကြတော့ကျွန်တော်တို့1500 mAh တနည်းအားဖြင့် 1.5Ah ပါတယ်ကျွန်တော်တို့တွဲဖို့ဘက်ထရီတတုံးအပူပါမယ်သူထဲမှာဆိုလို့ရှိရင်ကျွန်တော်တို့ original 2 year ဒီဆက်မှာတက်ထားတဲ့ဘက်ထရီပါမယ်เนาะဖြုတ်လို့တက်လို့ရပါမယ်ဒါဆိုရင်ကျွန်တော်တို့ဘက်ထရီက2တုံးပါနောက်တစ်ချက်ကကြတော့ဗာလဲဆိုလို့ရှိရင်ဒီမှာတွဲဖို့ 1.5 ampere ရှိတယ်ကျွန်တော်တို့ saffron ရဲ့ original adapter ပါမယ်เนาะအားတွင်းတာကတော့ကျွန်တော်တို့ဒီလိုပုံစံမျိုးပဲတွင်းရမှာပါဒီမှာဆိုလို့ရှိရင်ဒီမီးလေး indicator အနေနဲ့ပါတယ်ပေါ့နော်။ဒါဆိုရင်ကျွန်တော်တို့ saffron ရဲ့ FSAE 12501ကျွန်တော်ကျုံးမဲ့ဖောက်ဆက်ကလေးကတာမန်ကျွန်တော်တို့ဈေးကွက်မှာရှိတဲ့ကျုံးမဲ့ဖောက်ဆက်တွေနဲ့ဘာတွေကွာတွားလဲဆိုတာကျွန်တော်တို့တစ်ချက်တော့လေ့လာကြည့်အောင်ပြနော်။ပထမဆုံးအချက်အနေနဲ့ကတော့ကျွန်တော်တို့သူကကျွန်တော်တို့ BNN export quality နဲ့ထုတ်ထားတာဖြစ်ပါတယ်။လက်ကင်တွေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ချက်ချသုံးလို့ချွေးထွက်ပြီးတော့ချော်မထွက်အောင်သူက rubber အစွတ်တင်နဲ့လုံးဝစနစ်တကျလုပ်ပေးထားတယ်။နောက်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရုပ်တရက်ဥမာဆိုပါဆိုဒီမှာဆိုရင်ဒီလိုလွတ်ကျသွားတယ်။ရားလိုက်လွတ်ကျသွားတယ်ဘယ်ဘက်ပဲလွတ်ကျလွတ်ကျညာဘက်ပဲလွတ်ကျလွတ်ကျပေါ့နော်။လွတ်ကျသွားတယ်ဆိုလို့ရှိရင်ဒီ body ရုပ်တရက်လွယ်လင်းတကူမကွဲအောင်သူကဘေးမှာ rubber တောက်တွေထည့်ပေးထားတယ်။ဒါကတော့တစ်ဖက်တစ်ချက်မှာထည့်ပေးထားတာပါ။နောက်တစ်ချက်ကအပူစွန့်ထုတ်တဲ့စနစ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တစ်ဖက်တစ်ချက်မှာအပူစွန့်ထုတ်တဲ့စနစ်တွေပါပါမယ်ဒီနောက်နဲ့ဘေးမှာတော့သူကအထဲကိုကျွန်တော်တို့ဟိုလေအေးဝင်တဲ့စနစ်ကိုလည်းလုပ်ပေးထားတယ်ဗျနောက်တစ်ချက်ကတော့ကျွန်တော်ပြောတဲ့ speed ကိုအနိုင်အမြင့်ဆွဲလို့ရတယ် speed နိုင်လို့ရှိရင်အနိုင်မှာဆိုလို့ရှိရင်တော့ RPM 350ပါ speed အမြင့်မှာဆိုရင်တော့ RPM က1300ပါဒီမှာဆိုလို့ရှိရင်ရှေ့မှာလည်းကျွန်တော်တို့ချက်ကောင်းအနေနဲ့ကတော့ကျွန်တော်တို့ဒီ10 mm ကီလက်ချက်ကောင်တနည်းအားဖြင့်ကျွန်တော်တို့ဘယ်လိုခေါ်မလဲတုံးမှုကီလက်ချက်ကောင်ထည့်ပေးထားပါတယ်နောက်တဲ့အာတာကက်အာတာချက်ကတော့ကျွန်တော်ဒီမှာဆိုရင်သူက battery indicator ပါတယ်ဗျဟိုက battery percent ဘယ်လောက်ကျန်နေ battery ဘယ်နှသုံးကျန်နေလဲဆိုတော့ကျွန်တော်ကြည့်လို့ရမယ်နောက်တစ်ချက်ကဒီမှာဆိုလို့ရှိရင်ကျွန်တော်တို့နိုင်ရန်နေပါဖောက်တဲ့အချိန်မှာညာဘက်ဖောက်လို့ပဲဖြစ်ဖြစ်ဆက်ခုအဖြုတ်တက်လို့ပဲဖြစ်ဖြစ်ဂျောင်းဂျုံဂျောင်းကြားထဲမှာဝင်ပြီးဖောက်တဲ့အခါမှာကျွန်တော်တို့ lighting လေးပေါ့ဒီကျွန်တော်ဆက်ခုဖောက်မဲ့နေရာကိုသူကမီးလေးထိုးပေးထားတယ် okay ကျွန်တော်တို့နောက်ထပ်တစ်ချက်အနေနဲ့ရတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ခလုတ်ပေါ့ခလုတ်ကလည်းကျွန်တော်တို့ဟိုကင်မယ်ဆိုလို့ရှိရင်မိမိရရကင်လို့ရတဲ့ခလုတ်လုံးဝကင်နှိပ်ရတာဆိုလုံးဝဒါဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ကြာကျယ်လက်နေရတာဒါမှမဟုတ်ကျွန်တော်နားထောင်ကြည့်ပါနော် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ saffron ရဲ့ FSAE 12501ကျွန်တော် 10 milli ကျုံးမဲ့ဖောက်ဆက်ကလေးကိုလက်လီလက်ကဝယ်ယူခြင်းနဲ့ဆိုလို့ရှိရင်เนาะတဲကုမြန်မာ2 and machinery တဲကုမြန်မာစက်ပစ္စည်းရောင်းစင်တာအမှတ် 24C မတ်ကြီးကြီးလန်ဂျွန်ဒေါ်လန်နဲ့ပြည်လန်ကြဆန်ချောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်တွေကတော့3992000930နဲ့3992900936တို့ကိုဆက်သွယ်ဝယ်ယူနိုင်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်